စောစောနဲ့ရန်ကုန်မြို့ရဲ့အထက်မြင့်ဆုံး luxury bar မှာဘလို့ချင်းမလဲဆိုတာသိချင်းဘုံအားရဲ့ဘာမဲ့တော့အစီအစဉ်ကိုဆက်ကြည့်လိုက်ကဲဒါဆိုရင်ခုနကပြောခဲ့သလိုပဲရန်ကုန်မြို့ရဲ့အထက်အမြင့်ဆုံး luxury bar ရန်ကုန်ဘာမှာရောက်နေပါပြီ။ကဲဒါဆိုရင်မှားတာတွေလည်းရောက်နေပြီဆိုတော့အရင်ဆုံးအရာတာတွေကိုငင်းကြည့်လိုက်ကြမယ်။ဒါလေးကတော့ရန်ကုန်ကြီးကော့တေးလေးပေါ့နော်။ဒီမှာဆိုတော့ရှင်သူကဂျင်မြေဗော့ကယ်ရမ်မြေတက်ကီလာရဲ့လေးမျိုးပေါင်းထားလို့ပြောတယ်။ဘယ်လိုအရာတာလဲငင်းကြည့်မယ်။သူ့ရဲ့အရာတာလေးကဒီ sun kiss ကတန်တရာအရာတာလေးကိုရရပေါ့နော်။ချိုပြင်းပြင်းနဲ့ရှက်ရှက်လေး main glaze နဲ့အရန်လိုက်ဖက်တယ်။ခုဒီရန်ကုန်ဘာမှာဆိုလို့ရှိရင်နေ့တိုင်း happy hour လည်းရှိရပါတော့ညနေ4နာရီနဲ့6နာရီခွဲအတွင်း drop beer နဲ့ all cocktails ကို 30% discount တော့ရှိရဲအဲဒါကြောင့်မလို့ဒီမျိုး luxury ဆန်းဆန်းအပြင်ဆင်လေးတွေနဲ့ရှုခင်းလှလှလေးနဲ့ဓာတ်ပုံလေးရိုက်ပြီးတော့ချိမဲ့ဆိုလို့ရှိရင် happy hour မှာလာခဲ့ဖို့မမေ့နဲ့နော်အခုကတော့ workout တာခင်လေးကိုမြင်ကြည့်မယ်ပေါ့နော်ဒီ workout တာခင်မှာဆိုလို့ရှိရင်သူကခန်းကျင်သီးတွေနန်းနန်းပင်ဒီစက်ပုံလေးနဲ့တုပ်ပြီးထားပါနော်သူရုပ်နန်းနန်းလေးအမွှေးလေးလေးရတယ်နှာခေါင်းထဲမှာအရင်ကအဲ့လေအရင်မိုက်တယ် workout တာကြီးကလည်းအိအိတယ်အခုဒီရန်ကုန်ဘာမှာဒီ Monday to Friday ကိုပေါ့နော် Daily Special အနေနဲ့ promotion လည်းရှိရဲ့အဲ့ဒီ promotion လေးတွေကိုသိကြတယ်ဆိုလို့ရှင်တော့ရန်ကုန်ဘာ Facebook page တွေမှာတွားပြီးကြည့်ပေးပါနော်တော့တခုပြောမလို့30ရန်နေကြလို့ရှင်ဒီမှာဒီတရက်ကို2000ခွဲနှုန်းနဲ့အထူး promotion လည်းရှိသေးတယ်အဲ့ promotion မှာဘာတွေပါမလဲဆိုတော့ Casper Beer ရဲ့ Whiskey Cocktail ရဲ့ Soft Drink ရဲ့ Free Flow ပေါ့နော်အရန်တန်သွားပြီတရက်ကမှ2000ခွဲပဲကြမှာအဆူလိုက်ဖွဲလိုက်တငယ်ချင်းတွေစုပြီးလာမယ်ဆိုလို့ရှင်တော့ဆယ်ယောက်ဆိုလို့ရှင်နှစ်သိန်းခွဲပဲကြမှာအဲ့ဒါအပြင်ကဒီ item 3မျိုးပါတဲ့ set menu လည်းပါအောင်မယ်ပေါ့နော်အဲ့ထက်မှာဆိုလို့ရှင် fried rice ခမင်းကျော် buffet လည်းကျွေးဦးမှာအဲ့ဒါအရန်ကိုတန်တာမဟုတ်လို့30ရာနေကြလဲမဖြစ်မနေလာခဲ့ကြအောင်နော်ဒါလေးကတော့မာလာ chicken wing ပေါ့နော်အာသူကစက်တောင်မယ်ဆိုတော့အယူကြီးတော့ပါတယ်ပေါ့နော်အဲ့တော့လက်နဲ့ပဲစားလိုက်တော့လက်ဆေးပြီးနော်ဒါကြောင့်ကုန်းမှာလာရင်းနေဦးမယ်သူက sauce လေးနဲ့sauce ကတော့ရိုးရိုးအချိုဆော့ပဲပေါ့နော်ငရုတ်အချိုဆော့မာလာအနံ့ရတော်တော်မှုရအရင်လည်းမဆက်ဘူးပေါ့နော်အထုံလည်းအဲ့လောက်ထိအများကြီးမပါကော်တီလင်းနဲ့တော်တော်လိုက်တယ်အခုဒါလေးရကြတော့ဒီရန်ကုန်ဘာနဲ့ဝန်ကတော့ video နဲ့ collaborate လုပ်ထားမှလို့ဒီ food လေးရတာ provide ပေးရပါတော့ဒါပေမဲ့ဝန်ကကိုယ်တိုင်သာဆိုလို့ရှိရင်တော့အကုန်လုံးမှဒီ workout တာခင်ဆိုလို့ရှိရင်9000ပဲရှင်တဝဲကိုမာလာ chicken wing ဆိုလို့ရှိရင်တောင်းတစ်ထောင်ဒီရန်ကုန်ဒီကော်တေးလေးဆိုလို့ရှိရင်14000နဲ့900ဆိုအားလုံးပေါင်း3000စုံ3000ခွဲဝင်ချင်မှာကြာပါတော့တယောက်တည်းဆိုရင်တော့မှဒီလိုမျိုး luxury bike ပြန်လာပြီးချင်းမိတော့လေအော်ပြီးတော့တခုပြောမလို့ဒီအပေါ်ထက်မှာလည်း roof door ရှိရပါတော့အဲ့ roof door ကကြာတော့ဒီနောက်လ9လပိုင်းကြာလို့ရှိရင်ပြန်ပြီးတော့ဖွင့်ပါအဲ့ဒါဆိုတော့ဒီ view ကောင်းကောင်းလေးနဲ့ဒီ3000ခွဲစုံစုံလေးနဲ့တယောက်တည်းလည်းလာပြီးချင်းလို့အရင်မဲ့အဆင်ပြေတယ်အခုဒီ video လေးမှာဆိုလို့ရှိရင်လူ3ယောက်စာ gateway လေးလည်းပါရပါတော့ gateway လေးရဲ့အသေးစိတ်ကိုတော့ဒီ post လေးရဲ့ description မှာရေးပေးထားပါမယ်ဒါပေမဲ့စီကန်းချက်လေးတွေရောရှိပါတယ်အဲ့ဒါကတော့ဒီ post ကိုတငယ်ချင်းတယောက်ကိုတက်တွဲပြီးတော့ public နဲ့ share ပြရပါမယ်ပြီးတော့ရန်ကုန်ဘာရဲ့ page တွေကိုလည်း follow လုပ်ပြရမှာပါအဲ့ဒီ screenshot လေးနှစ်ခုကိုဒီ video ရဲ့အောက်မှာ comment လေးမှတ်ပေးအောင်ပါပဲအခုဆိုလို့ရှိရင်ဟိုမှာကဒါရန်ကုန်မြို့ရဲ့အထက်အမြင့်ဆုံး luxury bar ဖြစ်တဲ့ရန်ကုန်ဘာမှာခြေခဲ့တာပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ရှုမင်းလေးကအရင်ပဲလာပေါ့နော်အားကြောင့်မလို့တငယ်ချင်းတွေနဲ့ပဲလာလာကိုယ့်ရဲ့ဒီချစ်သူလေးနဲ့ပဲဖြစ်ဖြစ်လာပြီးဖို့လို့ရှိရင်အရင်ပဲအဆင်ပြေပါတယ်ဟိုမှာလိုမျိုးဒီငွေ3000ဆွန်းဆွန်းနဲ့ luxury ဆန်းဆန်းဘာမှခြေချင်တယ်ဆိုလို့ရှိရင်တော့ရန်ကုန်ဘာကိုလာခဲ့လို့မမေ့နဲ့နော်နောက်ပတ်ဒီမှာလည်း budget plan နဲ့ဘယ်လို luxury bar မှာခြေအောင်မလဲဆိုတာကိုသိကြရင်တော့ဟိုမှာရဲ့ဘာမဲ့တော့အစီအစဉ်ကိုစောင့်ကြည့်လိုက်နော်